မြန်မာနိုင်ငံပါဝင်အာဆီယံနိုင်ငံတွေကကျောင်းသူကျောင်းသားတွေဟာနိုဝင်ဘာလ10ရက်အင်္ဂါနေ့ကအာဆီယံကျောင်းသူကျောင်းသားများအခဒရှင်မှုများနဲ့စကားပြောဆိုခြင်းအစီအစဉ်ဖြစ်တရုတ်နိုင်ငံရှန်ကုန်းအခဒစခန်းမှာအလုပ်လုပ်နေတဲ့အခဒရှင်မှုတွေနဲ့ဗီဒီယိုနဲ့စကားပြောဆိုခဲ့ကြပါတယ် တရုတ်နိုင်ငံနဲ့ဘရူနိုင်းမလေးရှားမြန်မာဖိလစ်ပိုင်ထိုင်းနဲ့အာဆီယံနိုင်ငံတွေကကျောင်းသူကျောင်းသားတထောင်နီးပါးခန့်အားသူတို့သိလို့စိတ်ပြင်းပြနေရာတွေကိုမေးမြန်းခဲ့ကြပါတယ်အခဒရှင်မှုတွေဟာအခဒထဲမှာအင်တာနက်ကြည့်လို့ရလားဒီမကောင်းရင်ဘယ်လိုလုပ်မလဲအခဒရှင်မှုဘယ်လိုဖြစ်လာသလဲနဲ့အခဒထဲမှာအထင်ကြီးစရာအကောင်းဆုံးရာကဘာလဲစတာတွေကိုမေးမြန်းခဲ့ကြတာဖြစ်ပါတယ်အဆိုပါအစီအစ
အာကဒယင်မှုတွေကို video clip နဲ့ချိတ်ဆက်စကားပြောကြတာပါ Yangon 4D ကအာကဒယင်မှု 3 ခုနဲ့ကအမျိုးသမီးအာကဒယင်မှု လျှံရန်က သူမရဲ့လုပ်ငန်းအတွေ့အကြုံတွေကို ចောင်းသူចောင်းသားတွေထံ မျှဝေခဲ့ပါတယ် EVA အလုပ်ကအချိန်များများလိုတယ် ပနာမကြိုတင်ပြင်ဆင်ရာကနေ EVA ပြီးနောက်ပြန်လည်ပုံမှန်ဖြစ်ဖို့ ရပ်ပေါင်းများစွာလိုအပ်တယ် ကျမတို့အာကဒထဲမှာ 6 နာရီကနေ 9 နာရီအထိ မရမနာအလုပ်လုပ်ဖို့လိုအပ်တယ် အဲဒါကြောင့် EVA ဟာ ကျမတို့ရဲ့ကိုယ်စိတ်အနေအထား နှစ်မျိုးစလုံးကို ကောင်းမွန်တဲ့စမ်းသပ်မှုတစ်ခုဖြစ်တယ် ကံကောင်းစွာပဲ မြေပြင်မှာတိတ်ပန်နီးကြလေ့ကျင့်မှုတွေလုပ်ပြီးနောက် ကျမတို့လက်ရှိအာကဒရင်မှုတွေ EVA နှစ်ခုစလုံးအောင်မြင်ပါတယ် EVA အားလုံးအသေးချပြီးမြောက်မယ်လို့ ကျမတို့ယုံကြည်ပါတယ်လို့ ညွန်ကပြောပါတယ် Shanjong Twain and Shanjong Seven Oga, Agatha Yimu, Lianbo Minha, Beijing Mashia, Pima Twison Yaniago Labi, Mamina Isia, Agatha Twitonego, Yawi Dabare. Aja Devi Nimia Dringa Saga, Dio Nanganga, Asia Nangan Rene, Agatha Nivina Don Chamu, Satoi Churu Tisamune, Agatha Dina Chinuma, Nikasa, Pubon Savia Lakebare, Deyama, Minue Agatha Imadui, the Gay Pilla Jama. တရုတ်နဲ့အာဆီယံတို့ဂျင်းနီးစွာပူးပေါင်းဆောင်ရွက်မှုကနေအသီးအပွင့်တွေရရှိခံစားနိုင်မှုဆုတောင်းပါတယ်လို့ရှန်ကျုံဖိုဒီကနောက်ထပ်အာကဒယင်မှုတစ်ဦးဖြစ်တဲ့ချန်တောင်းကပြောပါတယ်။ရှန်ကျုံမီရှင်မှာလက်ရှိအာကဒယင်မှု၃ဦးရှိနေပြီးဒီနှစ်အကုန်မှာအာကဒစကန်တည်ဆောက်မှုပြီးစီးစေဖို့လာမယ့်လတွေမှာအာကဒယင်မှုတွေထပ်မံရောက်ရှိမယ်လို့လည်းသိရှိရပါတယ်။